မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းရဲ့နောက်ဆုံးအနိုင်ငံတကာသတင်းတွေနဲ့စိတ်ဝင်စားပွဲအစီအစဉ်တွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ထားအောင်ခင်ဗျာအရေးယူပိတ်ဆို့မှုအသစ်တွေနဲ့ပတ်သက်လို့အမေရိကန်တရားရုံးတွေမှာခုခံရင်ဆိုင်သွားမယ်လို့ဟွာဝေးကုမ္ပဏီဘက်ကပြောပါတယ်အိုင်အက်စ်အဖွဲ့လက်ထဲကနေလွတ်မြောက်ခဲ့ပြီးတဲ့နောက်ကွဲကွာနေတဲ့ယာစီဒီမိသားစုတစု၅နှစ်အတွင်းပထမဆုံးအကြိမ်ဖြစ်ပြန်လည်စုံစည်းနေကြပါပြီလန်ဒန်မြို့ကနေမိုင်းထောင်ကြီးဝေးတဲ့အဇာဘိုင်ဂျန်နိုင်ငံမှာလန်ဒန်ဒါဘီနှစ်သင်းဥရောပယူရိုပါလိဘောလုံးပွဲဒီကနေ့ညမှာကစားကြဖို့ရှိပါတယ်ခင်ဗျာအမေရိကန်ပြည်ထောင်စုဟာသူတို့ကိုစီးပွားရေးလောကကနေပျောက်ကွယ်သွားအောင်ကြိုးစားနေတယ်လို့ဒီဥဆက်သရေကုမ္ပဏီကြီးဟွာဝေးကဆွဆွဲပြောဆိုလိုက်ပါတယ်ဒီလာစောပိုင်းကဟွာဝေးကုမ္ပဏီကိုအမည်မဲဆင်းသွင်းလိုက်တာဟာကမ္ဘာတဝန်ဟွာဝေးသုံးဆွဲသူဘီလီယံနဲ့ချီကိုထိခိုက်စေတယ်လို့လည်းကုမ္ပဏီဘက်ကပြောပါတယ်ဒီကိစ္စနဲ့ပတ်သက်လို့အမေရိကန်အစိုးရကိုဟွာဝေးကုမ္ပဏီဘက်ကဥပဒေကြောင့်အရာတရားစွဲဆိုထားမှုကိုအရှိန်မြင့်လှုံ့ဆော်မှုအတွက်ဟွာဝေးဘက်ကလိုလားနေပါတယ်။နောက်ပြီးအမေရိကန်တရားရုံးနေနေနဲ့ဒီအမှုကိုအမြန်ဆုံးဆောင်ရွက်ကြဖို့ကိုလည်းတောင်းဆိုလိုက်ပါတယ်။ဟွာဝေးဖုန်းတွေဟာလုံခြုံရေးချင်းချောက်မှုတွေရှိတဲ့ဆိုတဲ့ဆွဆွဲမှုတွေကိုအမေရိကန်ဘက်ကသက်သေခိုင်ခိုင်လုံလုံမပြနိုင်ဘူးလို့လည်းဟွာဝေးကုမ္ပဏီဥပဒေထိပ်တန်းရာရှိသူကအခုလိုတုံ့ပြန်ပြောဆိုလိုက်ပါတယ်။ We believeThis sets a dangerous precedent. Today is telecom. ဒီလိုလုပ်တာက NDA ခီးတဲ့ဆန္ဒတစ်ခုဖြစ်သွားမယ်လို့ယုံကြည်နေပါတယ်။ဒီကနေ Huawei ဟာနောက်နေဆိုရင်ခမည်းပိုင်တဲ့လုပ်ငန်း၊ခမည်းရဲ့ကုမ္ပဏီ၊ခမည်းရဲ့ဖောက်တယ်ဖြစ်သွားမှာပါ။တရားရေးစနစ်ကကျွန်တော်တို့အတွက်နောက်ဆုံးကာကွယ်ပါ။ Huawei အနေနဲ့ American တရားရေးစနစ်ရဲ့ဂုဏ်သိက္ခာနဲ့လှုပ်လှက်မှုကိုယုံကြည်ပါတယ်။ NDAA ကအမှားလုပ်ခဲ့တာကိုတရားရုံးကပြန်ပြင်ပေးနိုင်မယ်လို့လည်းယုံကြည်ထားပါတယ်။ And integrity of the USjudicial system ဒီကိစ္စနဲ့ပတ်သက်လို့တရားရုံးကြားနာပွဲဟာစက်တင်ဘာလမှာလုပ်မယ်လို့မျှော်လင့်ရပါတယ်ဒီကနေ့တရုတ်နိုင်ငံရှင်ချမ်းမြို့ Huawei ကုမ္ပဏီရုံးချုပ်မှာလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာကိုရိုင်းသွားရောက်သတင်းယူခဲ့တဲ့ BBC သတင်းတောက် Robin Brand ကတော့ဒီကြောင်းအခုလိုသုံးသပ်ပါတယ် Why is it doing it? Well, look, Huawei သူတို့ပုံမှာရှိနေတဲ့ PR တွေရောက်တော့ Huawei ကတက်နိုင်တဲ့လောက်စူးစမ်းနေတာပါအဲ့ဒါနဲ့ပတ်သက်လို့သူတို့ဘာမှလွှတ်ဝတ်ထားတာမရှိဘူးဆိုတာကိုလည်းကဘာလုံးတိအောင်လှုပ်ရှားနေတာဖြစ်ပါတယ်အလားတူ American ဆိုတဲ့ဘက်ကလည်းနောက်ထပ်ကန့်သတ်မှုချုပ်လှုပ်လာနေတာကိုတွေ့နေရပါတယ် American ရဲ့စင်ရတာတောင်းနေလူတန်းစားတွေအကြောင်းကိုအစောတုန်းကတင်ပြမှုမှာအများကြီးပြောထားပါတယ်သူတို့အနေနဲ့လာမယ့်နှစ်တွေမှာ Huawei ထုတ်ကုန်တွေကိုအသုံးပြုရင်ဒေါ်လာဘီလန20လောက်တက်တာမယ်လို့လည်းပြောနေပါတယ် Transfer ဖွဲ့ရေးယူမှုတွေက Huawei ကိုထိခိုက်နစ်နာမှုတွေတကယ်ပဲစဖြစ်နေပါပြီဒါကြောင့် Huawei အနေနဲ့ဒီရေးယူပိတ်ဆို့မှုကြီးရပ်သွားအောင်တရားလမ်းကြောင်းရလုံနိုင်တာတွေအားလုံးလုံသွားဖို့ရှိပါတယ်ဆီးရီးယားနိုင်ငံမှာ IS Islamic အစွန်းရောက်အဖွဲ့ရေးနိုင်ပြီးတဲ့နောက်ပိုင်းသူတို့အဖွဲ့ဖန်ထားတဲ့အကျဉ်းသားယာနဲ့ချီလဲပြန်လဲလွတ်မြောက်လာပါတယ်။အဲ့ထဲကအများစုဟာယာစီဒီလူမျိုးတွေဖြစ်ပါတယ်။ပြီးခဲ့တဲ့2014ခုနှစ်အီရန်နိုင်ငံမြောက်ပိုင်းကစင်ဂျာဒေသမှာသူတို့ရဲ့နေအိမ်တွေကို IS အဖွဲ့ကသိမ်းယူပြီးတဲ့နောက်ပိုင်းယာစီဒီလူမျိုးတွေကိုလည်းချွန်ပြုတ်ခိုင်းစေထားတာပါ။အခု IS အဖွဲ့လက်ထဲကနေအသက်ရှင်လျက်ပြန်လဲလွတ်မြောက်လာသူတွေဟာဘဝအသစ်ပြန်ထူထောင်ဖို့ကြိုးစားနေကြသလိုတချို့လဲကွဲကွာတဲ့မိသားစုတွေပြန်လဲစုံစည်းနေကြပါပြီ။ကိုထွေးကပြောနောက်နေနီပါကလေးတယောက်လိုရှင်တန်ခွင့်မရပဲရက်ဆက်ကြမ်းကြုတ်မှုတွေကိုကြုံတယောက်လိုရင်ဆိုင်ခဲ့ရတဲ့အသက်17နှစ်သားနာရှက်က IS အဖွဲ့တွေရဲ့နှိပ်စက်ညှဉ်းပန်းမှုအောက်ကနေလွတ်မြောက်သွားပါပြီခဒါမီဆိုနာခဒါမီဝင်ဝင်စွမ်းရှင်လုံးကအနုမစ်ဂျောဇ်ဟာယခွတ်ဝင်ဟနာလဟီချီလောလာဒီဆိုနာခဒါမီإذا بنتي إذا كبيرة ولا صغيرة ياخدونها ونحن يسونا خدام إذا كبير ولا صغير خدام ဤမှာရှိတဲ့ IST ရဲ့စင်ဂျာမျိုးကလည်းပျက်စီးသွားပါပြီ။ဒီခါနေတိတ်မွေးတဲ့နေရာမှာအမျိုးသားတွေကိုတတ်အမျိုးသမီးနဲ့ကလေးတွေကို IST ကယူဆောင်သွားပြီးကျုံအဖြစ်ခန်းဆားခဲ့ပါလေ။အများစုကဒီစင်ဂျာမျိုးကိုဘယ်တော့မှပြန်ရောက်လာမှာမဟုတ်ဘူးလို့ထင်မှတ်ထားခဲ့ကြပါလေ။ရာစီဒီမျိုးနဲ့စုတွေကို IST ကလူမျိုးတုံးတတ်ဖြတ်ခဲ့တယ်လို့ကုလသမဂ္ဂကထုတ်ပြန်ထားပါလေ။စရိယာမနီထိုင်ခဲ့တဲ့သူ့ရဲ့နောက်ဆုံးနှစ်တွေအတွင်းအစ္စလမ်ဘာသာကိုကူးပြောင်းဖို့အတင်းကျပ်လှုပ်ဆောင်ခံခဲ့ရပြီးလူစုတွေကြားမှာသူကတူးတည်းရှင်သန်ခဲ့ရပါလေ။သူ့ရဲ့အဖေကလူမျိုးသွားခဲ့ပြီးအမေညီမနဲ့ညီတွေက IS တိုက်ခိုက်ရေးသမားထံကိုရောင်းချခံခဲ့ရပါလေ။နောက်ရှာရဲ့မိသားစုဝင်တွေဟာ6ကြိမ်လောက်တခြားလူတွေရဲ့လက်ထဲရောင်းချခံခဲ့ရပါလေ။
ပြီးခဲ့တဲ့၄နှစ်ကနာရှက်အမေကလွံ့မြောက်လာပါတယ်ဖော်စီယာတွေ့တော့ဒီတခဏဟာဘဝခါရက်ကပြားကြီးဆက်လို့ပါပဲနာရှက်နဲ့ညီမဂျိုလင်းတို့ကဆီးရီးယားက ISD လက်ထဲမှာရှိနေသေးပါကလေးတွေပြောင်းနေတာကြောင့်ဂျာမနီမှာခိုလုံခွင့်ရခဲ့ပြီမလဲသူကမပြောနိုင်ရှာပါဘူးကာဇာရ်မဟမက်ကီရင်ဦးဝဂျာဟာဘေနာကလေးတွေငိုးနေကြပါတယ် IS တွေကနိုင်ရီတိုင်းလိုလိုလာပြေးမင်းကလေးတွေနဲ့ကလေးတွေကိုမိဘတွေစီကနေဆွဲခေါ်သွားတယ်ကျမတို့အချက်တကွဲအကျိုးနဲ့ဖြစ်ခဲ့ရပါတယ်ကျမတို့ကိုလူလိုမဆက်ဆံခဲ့ပါဘူးကျမတို့ကိုယောက်ျားတစ်ယောက်ကဝယ်ထားပြီလို့သူတို့ပြောပါတယ်ဒီလူနဲ့လိုက်သွားမယ့်အစားတေးလိုက်မယ်လို့ကျမကပြန်ပြောခဲ့ပါတယ်ဒီလိုနဲ့ဒီနေ့မတ်လထဲမှာနာရှိုင်းညီမအသက်9နှစ်ဂျိုလင်းကိုပြန်တွေ့ခဲ့ပါတယ်အီရမလုံးလုံးချုံချုံနေရပေမဲ့အရင်9နှစ်လောက်ကသူကြုံခဲ့ရတဲ့ရက်ဆက်မှုတွေကိုမေ့ဖျောက်ဖို့စူးစမ်းနေပါတယ်စကားလည်းအရင်ကလောက်မပြောတော့ပါဘူးဒါပေမဲ့ဒါတွေအလုံးကအတိတ်ကဖြစ်ရတယ်ပါခုတော့နာရှက်နဲ့ဂျိုလင်းတို့ကအီရတ်ကလေးဆိုင်တစ်ခုမှာစောင့်နေကြပါတယ်သူတို့တွေကိုတွေးဖို့အမေကဂျာမနီကနေလာနေပါပြီအများစုကလည်းသူတို့မိသားစုလေးပြန်ပေါင်းစည်းရာကိုတွေးဖို့စောင့်နေကြပါတယ်နှစ်တွေတော်ကြာကွဲကွာခဲ့တဲ့မိသားစုတွေတမှုအောင်မှာကြောက်ဖို့မလိုပဲအတူအိတ်ဆက်နိုင်ပါပြီ။ဒါပေမဲ့လည်းရာစီဒီမျိုးနွယ်စုထဲကမိသားစုဝင်တော်တော်များများကအခုထိပြန်မဆုံနိုင်ကြသေးပါဘူး။ရာစီဒီတွေကိုကာကွယ်ပေးဖို့နောက်အုပ်စုကပြက်ကွက်ခဲ့ပါတယ်။ဒီလိုဖြစ်ခဲ့ပေမဲ့နာရှက်မိသားစုကကြမ်းကြမ်းခံနိုင်ခဲ့ပါတယ်။ဒါက ISD ပေါ်အောင်ပွဲခံနိုင်ခဲ့တဲ့ဖြစ်ရပ်တစ်ခုလည်းဖြစ်နေပါတယ်။ကျွန်တော်ကိုထွေးပါအခုတော့ထိုင်တန်းရသတင်းတချို့ကိုဆက်ပြီးရှုစားကြရပါဘောခင်ဗျာ။ရခိုင်ပြည်နယ်မှာမြမတံမတော်ဘက်ကစစ်ရာဆွေးမှုတွေဆက်လက်ကျူးလွန်နေတယ်လို့လူခွင့်ရေးအဖွဲ့တစ်ခုဖြစ်တဲ့ MSD International အဖွဲ့ကြီးကဆွဆွဲပြောဆိုလိုက်ပါတယ်။ AI အဖွဲ့ကထုတ်ပြန်တဲ့အဲ့ဒီအစီရင်ခံစာထဲမှာရခိုင်တံမတော် AI အဖွဲ့ကိုနှိမ်နင်းတဲ့စစ်စင်ရေးအတွင်းမြမတံမတော်ဘက်ကအရက်သားတွေကိုတရားဥပဒေမဲ့တပ်ဖြတ်တာ၊ညှဉ်းပန်းနှိပ်စက်တာနဲ့တိုက်ခိုက်တဲ့အထောက်အထားတွေရှိတဲ့အကြောင်းဖော်ပြထားပါတယ်။အေဘက်ကလည်းချိုးဖောက်မှုတွေရှိတယ်လို့ဆိုပါတယ်။ဒါပေမဲ့တက်မရိုဘက်ကတော့အဲ့ဒီစစ်စင်ရေးတွေကိုစီးမြင်းနေအတိုင်းပဲလုပ်ခဲ့တာလို့ BBC ကိုပြောပါတယ်။အမျိုးသားရေးဆရာတော်ဦးဝီရသူကိုဖမ်းဆီးအရေးယူဖို့ရန်ကုန်တိုင်းအနောက်ပိုင်းခရိုင်တရားရုံးကဖမ်းဝရမ်းထုတ်ထားတယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူရဲမှူးကြီးမြို့သူဆိုကပြောပါတယ်။ဆရာတော်ဦးဝီရသူကိုအနောက်ပိုင်းခရိုင်ဒုတိယအုပ်ချုပ်ရေးမှူးဦးစမ်းမင်းကတရားလိုလုပ်ပြီးနိုင်ငံတော်ကြီးညိုပြည့်စုံမှုပုံမှ124ကကြီးနဲ့ဥတိုက်လျှောက်ထားခဲ့တာဖြစ်ပါတယ်။ဆရာတော်ကိုဆွဲဆိုထားတဲ့ပုံမှဟာပြစ်မှုထင်ရှားလို့ရှိရင်ငွေတန်းနဲ့တကွထောင်တစ်သက်အထိကြားခံရနိုင်ပါတယ်။ရန်ကုန်တိုင်းတန်ကနိုင်ကအဖွဲ့ကဩဝါဒခံယူဖို့ဆရာတော်ဦးရီယသူကိုမနေ့ပြန်မှခေါ်ထားပေမဲ့သဒ္ဒနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနကဒါကိုဆိုင်းငံ့ထားလိုက်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံတော်ဝန်ဆန္ဒပြကန့်ကွက်ခဲ့ကြပြီးတဲ့နောက်စေကျော်သက်အရွယ်မင်္ဂလီတူးကိုတပ်ဖြတ်ခဲ့မှုနဲ့ပတ်သက်လို့ဘင်္ဂလားဒေ့ရှ်ရဲတပ်ဖွဲ့ကလူ16ဦးကိုအပြစ်ပေးလိုက်ပါပြီ။မီးရှို့အသက်ခံခဲ့ရတဲ့နက်ဆွတ်ဂျဟန်ဟာလိမ်ပိုင်းဆိုင်ရာမတော်မတရားကျူးလွန်ခံခဲ့ရတယ်လို့ယူဆရပါတယ်။အဲ့ဒီထဲမှာသူတက်ရောက်နေတဲ့အစ္စလမ်ဘာသာဝင်ကျမ်းစာကျောင်းကကျောင်းအောင်လည်းပါဝင်ပြီးအဲ့ဒီသူဟာသူ့ကိုလိမ်ပိုင်းဆိုင်ရာအမျက်ထုတ်ခဲ့ရဲဆိုပြီးနက်ဆွတ်ဂျဟန်ကဆွဆွဲခဲ့ပါတယ်။လေယာစွန်ဝါဒီအထက်လွှတ်တော်ကိုဆယ်တူရဲ့ကောင်းကိုကျက်ဦးနဲ့ထုခဲ့တဲ့ဩစတြေးလျနိုင်ငံသားဆယ်ကျော်သက်တူဟာနယူးဇီလန်နိုင်ငံခရစ်ချစ်မြို့ကဗလီတွေတိုက်ခိုက်ခံရမှုမှာအသက်ရှင်ကျန်ရစ်သူတွေကိုဒေါ်လာ69,000ပေးခဲ့ပါတယ်။လူ52ဦးထိသေဆုံးခဲ့ရတဲ့အဲ့ဒီတိုက်ခိုက်မှုနဲ့ပတ်သက်လို့မွတ်စလင်ရွှေပြောင်းနေထိုင်သူတွေကိုအပြစ်ဖို့ခဲ့တဲ့အထက်လွှတ်တော်ကိုဆယ်ဖရီဆာအန်နီကိုကျက်ဦးနဲ့ထုခဲ့ပြီးတဲ့နောက်ပိုင်းအမှုရင်ဆိုင်နေရတဲ့ကုန်ကျစရိတ်တွေကို World Connect League အတွက်လူအများကပေးလူပေးခဲ့ကြတာဖြစ်ပါတယ်ခင်ဗျာ Premier League ကလပ်အသင်းနှစ်သင်းဖြစ်တဲ့ Chelsea နဲ့ Arsenal အသင်းတို့ဟာလန်ဒန်မြို့နဲ့ကီလိုမီတာ 4,000 ကျော်အကွာမှာ Azerbaijan နိုင်ငံ Baku မြို့မှာဒီကနေ့ည Europa League ဘောလုံးပွဲကံကြမှာပါ Arsenal အသင်းဟာ Europa League ဖလားစခုနိုင်ခဲ့မယ်ဆိုရင်နောက်နှစ် Champions League ဝင်ခွင့်ရမှာပါ Chelsea အသင်းကလည်းဒီပွဲအနိုင်ရှုံးရလဟာချင်းခွင်ရှာပေါ်မှာရောက်နေတဲ့နီးပြမာရီစီယိုစာရီရတုအထွက်အပြောင်းလဲဖြစ်ကောင်းဖြစ်နိုင်ပါတယ်။နီးပြစာရီဟာလေ့ကျင့်ရေးခွင့်မှာအဆင်မပြေဖြစ်
သူစောင်းထားတဲ့ခေါင်းပေါ်ကအုတ်ထုတ်ကိုတောင်းကန်ထုတ်ခဲ့တာကြောင့်ဖီအားတွေများနေပုံရပါတယ်ပွဲမစခဲ့နောက်ဆုံးလေ့ကျင့်ခဲ့တဲ့လေ့ကျင့်ခွင့်မှာဒီပွဲမှာကစားဖို့ရထားတဲ့ကစားသမားတွေမလေ့ကျင့်နိုင်ကြလို့သာနီးပြစာရီစိတ်အနှောက်အယှက်ဖြစ်ခဲ့ရတာလို့ချဲစီအသင်းဘက်ကတော့ပြောဆိုထားပါတယ်ကဲအခုတော့အင်္ဂလိပ်အသင်းနဲ့တင်ယူပါလီဖလာအပြိုင်ဆိုင်လူကြမဲ့ပွဲအကြောင်းကိုတော့ကုအောင်သင်ကပြောပြပေးမှာပါဥရောပရဲ့ဒုတိယအကြီးဆုံးပြိုင်ပွဲယူရိုပါလိဘောလုံးပွဲမှာအင်္ဂလိပ်နှစ်သင်းထိပ်တိုက်တွေ့ကြပါပြီချဲစီကချားလန်နဲ့မြို့ကန်သင်းအာဆန်နယ်ကိုဘာကူးမြို့မှာတွားကစားရမှာပါဒီနှစ်သင်းကိုအားပေးရဲ့ပိတ်သက်များစုကတော့လန်ဒန်ကနေအစားပိုင်းချန်ထိတော်အောင်တွားအားမပေးနိုင်ကြပါဘူးမိုင်ပေါင်း 2500 နီးပါးဝေးတဲ့ဒီခီးကိုတိုက်ရိုက်ရောက်တဲ့လေရင်ကလည်းအတော်ရှားပါတယ်ပြီးတော့တသင်းချင်းစီတွေ့ရတဲ့ခွဲတန်းလက်မှတ်ကလည်း6000ပဲရှိပါတယ်ကာတစင်လေရင်30စီးပြီးနိုင်30လောက်ကြောင်အကြာကြီးလာခဲ့ရတယ်ဒါပေမဲ့နောက်ဆုံးတော့ဒီကိုရောက်လာပြီးဘူလူဝဲကိုကြည့်ရတော့မယ်ဆိုတော့ပျော်ပါတယ်လေဒီကိုရောက်လာရတာ24နိုင်လောက်ကြာတယ်အိတ်စင်ပါရရဲ့ထားကိုစီးပြီးဆင်းဆင်းလာခဲ့ရတာပြန်လဲအဲ့လိုပြန်ရမယ်ဒါပေမဲ့ဒီခီးကစိတ်လို့ရှားစရာကောင်းပါတယ်ချယ်ဆီကဒီယူရိုပါလိဖလာကိုလွန်ခဲ့တဲ့6နှစ်ကဘန်ဘီကာကိုနိုင်ယူပြီးရခဲ့တာပါအာဆင်နယ်ကတော့လွန်ခဲ့တဲ့19နှစ်ကနောက်ဆုံးကြိမ်ဘူလူဝဲတက်ခဲ့တာပါ We don't have to stay there we have to go ဒီဘူလူဝဲကိုကျွန်တော်တို့အနိုင်ကစားနိုင်လိမ့်မယ်လို့ယုံကြည်ပါတယ်အနိုင်ရမယ်လို့တရားရဂိုင်တော့ယုံကြည်ချက်ထားရင်ဖြစ်အောင်လုပ်နိုင်မယ်လို့ထင်ပါတယ် We have a good day we can do it We have to realize many people is going to အဲ့ဒီမှာကျွန်တော်တို့ကိုအားပေးဖို့ပြိတ္တတွေဘလောက်ခက်ခဲလာရတယ်ဆိုတာကျွန်တော်တို့နားလေသဘောပေါက်ရမယ်ဒါကြောင့်အဲ့ဒါနဲ့ပတ်သက်လို့လည်းကျွန်တော်တို့အမြဲတမ်းလေးစားအတိမတ်ပြုရပါမယ်ဒီဘောလူဘွဲကအာဆန်အတွက်ပိုအရေးကြီးတယ်လို့ပြောနိုင်ပါတယ်။ဒီဘွဲမှာနိုင်ရရင်နောက်နှစ်ချန်ပီယံလိဝင်ဝင်တနေရာရမှာဖြစ်ပါတယ်။ချယ်ဆီကတော့ပရီးမီးယားလိမှာနံပါတ်3နေရာရထားလို့ချန်ပီယံလိဝင်ဝင်ရထားပြီးပါပြီ။ဒါပေမဲ့ချယ်ဆီပြည်သက်တွေအတွက်ဒီဘွဲဟာအီတင်ဟာဇက်ကိုချယ်ဆီတင်းနဲ့တူတွေ့ရတာနောက်ဆုံးလည်းဖြစ်နိုင်ပါတယ်။ I want to respect သူ့ဆုံးဖြတ်ချက်ကိုလည်းကျွန်တော်လေးစားချင်ပါတယ်။ဒါပေမဲ့သူဘလို့ပဲဆုံးဖြတ်ကျွန်တော်တို့ဘက်ကလည်းအစင်သင့်ဖြစ်နေဖို့လိုပါတယ်။ဒီနေ့ဘောလုံးရာသီမှာဆူဖလာတစ်ခုမှမရသေးတဲ့သူတို့နှစ်သင်းအတွက်ကတော့ဒီယူရိုပါလိချန်ပီယံဆုဟာရေးကြည့်တာတော့သိကြပါတယ်။ပြည်သင်းနိုင်ငံပါရစ်မြို့ကနမဲကျော်အီဖယ်မြို့စင်ကြီးပေါ်ကနေခုံချဖို့ဆိုတာဖြစ်နိုင်ပါရဲ့လား။လူရောက်နေရာကတော့အဲ့ဒီလိုလှုပ်ဖို့အတွက်အခွင့်အရေးရခဲ့ပါတယ်။အခုဒီမှာတွေ့ရတဲ့အချိန်မှာပဲသူတို့ကမျောစင်ဘော်ကနေ zip line နဲ့ဆင်းလာကြတာပါ။ event မျောစင်ကြီးတိဆောက်တာ130ပြည့်အထိမ့်မှန်နေနဲ့အခုလိုတပြော်တပွားဆင်နွှဲနေကြတာပါ။အခုလို BBC မြန်မာပိုင်းရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။